ရခိုင်ပြည်နယ်မြောက်ပိုင်းဒေသကြံဖက်မှုတွေဖြစ်ပေါ်ခဲ့တဲ့နေရာတွေမှာဒေသခံတွေပြန်လည်နေထိုင်ရေးအတွက်ထူထောင်ရေးလုပ်ငန်းတွေကိုလုပ်ကန်လျက်ရှိနေပြီးပထမဆုံးအသုတ်အနေနဲ့ဟိန္ဒူဘာသာဝင်900ကိုလက်ခံသွားမှာဖြစ်တယ်လို့ရခိုင်ပြည်နယ်ဝန်ကြီးချုပ်ဦးညီဘူးကပြောပါတယ်။အဲ့ဒီဟိန္ဒူဘာသာဝင်တွေဟာမောင်တော်မျိုးနဲ့အတွင်းနေထိုင်ခဲ့သူတွေဖြစ်ပြီးဩဂုတ်လ25ရက်နေ့နောက်ပိုင်းမှာအကြမ်းဖက်ခံရမှုတွေကြောင့်ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးရောက်ရှိနေတာဖြစ်ပြီးသူတို့တွေကိုနှစ်နိုင်ငံအစိုးရချင်းညှိနှိုင်းပြီးလက်ခံသွားမှာပါကျွန်တော်တို့ဟိုတိထားတာကတော့ဒါတော့တရားဝင်တော့ပညာရတော့မတည်သေးဘူးကျွန်တော်တို့ဒီလိုပြောတာကတော့လော်ရော့ဇယ်ဒီဟိန္ဒူ900တော့ပါပမာဇောဒါတော့သူတို့ဥပဒေနဲ့လည်းညှိနှိုင်းပြီးတော့လက်ခံလို့ရှိတယ်အဲ့ဒီတော့လည်းပဲခုနကဆောင်းဦးတွေလက်ခံတဲ့နေရာလေရခိုင်ပြည်နယ်မြောက်ပိုင်းဒေသတင်ကြီးအေဂျင်ရဲ့အတွက်ပြန်လည်ထူထောင်ရေးနဲ့ထွက်ပြေးသောသူတွေကိုပြန်လည်လက်ခံနိုင်ရေးကိစ္စတွေအပြင်ဒေသဖွံ့ဖြိုးရေးလုပ်ငန်းစဉ်တွေကိုအဓိကထားလှုပ်ဆောင်ဖို့အတွက်နိုင်ငံတော်အတိုင်ပင်ခံရဲ့မောင်တော်ခရီးစဉ်အပြင်မှာလက်ညွှန်ထားတာဖြစ်ပါတယ်။ပြန်လည်နေရာချထားရေးတွေနောက်ပြန်လည်ထူထောင်ရေးလုပ်ငန်းတွေရရှိစီးပွားရေးဖွံ့ဖြိုးဖို့လုပ်ငန်းတွေဒီဒေသအမတမဖွံ့ဖြိုးဖို့ကောင်းတဲ့ဒေသဖြစ်တယ်။အဲ့တော့တကယ်တော့ဒီအင်းနဲ့အားနဲ့ပြန်ဆက်လာလို့ပြောချင်တယ်။ဖွံ့ဖြိုးသွားတာနဲ့အဲ့ဒါဒေသတည်ငြိမ်ပြီးတော့ကောင်းသွားမယ်ဆိုတဲ့အားလေးကျွန်တော်တို့အစိုးရကပြောပါတယ်။ဒါကပြန်ပြီးတော့နေရာချမှတ်ကိစ္စတွေဒါတွေအင်ကြားပေးဖို့ကျွန်တော်တို့ပြည်နယ်အစိုးရနဲ့ပါလာတဲ့ပြည်တော်စုတွေနဲ့လုပ်ငန်းရှင်တွေနဲ့ပြည်ဆိုင်တာရှိတဲ့ပုံစံတွေအားလုံးပြန်နိုင်ပြီးတော့လက်ရှိအချိန်အထိအကြမ်းဖက်မှုဖြစ်ပေါ်နေစဉ်အတွင်းဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကထွက်ပြေးသောသူတွေကိုပြန်လည်လက်ခံတဲ့အခါမှာဘယ်နေရာတွေမှာအထရှိမယ်ဆိုတာကိုတော့တိတိကျကျသတ်မှတ်ထားတာမရှိသေးတာဖြစ်ပါတယ်ခင်ဗျာ